ီဇမပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဇွန်လ29ရက်နေ့မီဇမနျူးစာဝါမီဇမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်းမုံပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့အာနာသိမ့်ပြီးနောက်မြန်မာနိုင်ငံမှာလူကုန်ကူးမှုအဆိုးရွားဆုံးဖြစ်နေတဲ့သတင်းပလဲမြုပ်နယ်ကလေကြောင်းတိုက်ခိုက်မှုတည်ဆုံးသူ10ဦးရှိလာပြီးကြန့်ခိုင်ရေးပါတီထောက်ခံသူတွေလည်းပါဝင်တဲ့သတင်းဘီလင်းမြို့နယ်ကရွှေရောင်ပြဒရာမိုက်ခွဲဖျက်ဆီးခံရပြီးအင်စီကသုံးစီလည်းပျက်စီးတဲ့တရင်ဟင်္ဒရာမှာရဲအချင်းချင်းခိုက်ရန်ဖြစ်ပွားပြီးပြစ်ခတ်ခဲ့ရမှာရဲတအိုးတည်ဆုံတဲ့တရင်အပါဝင်တခြားအရေးကြီးတရင်တွေနဲ့စိတ်ဝင်စားဖွယ်တရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအာနာသိမ့်ပြီးနောက်မြန်မာနိုင်ငံမှာလူကုန်ကူးမှုအဆိုးရွားဆုံးဖြစ်နေပါတယ်ဒီတရင်အပြည့်စုံကိုမတ်ရွှေကြီးကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာကမ္ဘာတဝန်းလူကုန်ကူးခံရမှုတွေဟာမနစ်ကထပ်ပိုတိုးလာတာတွေ့ရပြီးမြန်မာနိုင်ငံကတော့လူကုန်ကူးမှုတိုက်ဖျက်ရေးမှာပူးပေါင်းဆောင်ရွက်မှုမရှိသလိုတိုက်ဖျက်ဖို့တည်တာထင်ရှားတဲ့အာထုံမှုမရှိတဲ့အဆိုးဝါးဆုံးနိုင်ငံတွေကိုသတ်မှတ်တဲ့အဆင့်3မှာဆက်ရှိနေပါတယ်။အမေရိကန်ပြည်ထောင်စုအပါအဝင်နိုင်ငံနဲ့အနေမြေဒေတာပေါင်း188ခုကလူကုန်ကူးမှုအခြေအနေတွေကိုစမ်းစစ်လေ့လာထားတယ်အမေရိကန်နိုင်ငံသားရုံးဝင်ကြီးဌာနရဲ့ယခု2023ခုနှစ်လူကုန်ကူးမှုဆိုင်ရာအစီရင်ခံစာမှာ24နိုင်ငံကလူကုန်ကူးမှုတာစီရေးအဆင့်တက်လာခဲ့ပြီးနိုင်ငံ20ကတော့အဆင့်ကျသွားတယ်လို့လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအမေရိကန်တန်မတ်ကြီးဒိုင်ယာကပြောပါရယ်လူကုန်ကူးမှုတိုက်ဖျက်ရေးအတွက်အနေဆုံးစံနှုန်းတွေကိုလိုက်နာဖို့ပြက်ကွက်တဲ့အဆင့်3သတ်မှတ်ချက်ထဲမှာကမ္ဘောဒီးယားတရုတ်မြောက်ကိုရီးယားအီရန်ဆီးရီးယားစတဲ့နိုင်ငံတွေပါဝင်ပါတယ်အမေရိကန်နိုင်ငံသားရဲ့ဌာနရဲ့ဒီနှစ်2023ခုနှစ်လူကုန်ကူးမှုဆိုင်ရာနှစ်ပတ်လည်စီရင်ခံစာတွေ့ရှိချက်နဲ့ပတ်သက်လို့နိုင်ငံသားရဲ့ဌာနကလုပ်တဲ့အွန်လိုင်းဆွေးနွေးပွဲမှာမြန်မာပါအဝင်အာရှပစိဖိတ်ဒေသကလူကုန်ကူးမှုအခြေအနေတွေကိုအဓိကပြောကြားသွားခဲ့ပါတယ်မနစ်ကလူကုန်ကူးမှုတိုက်ဖျက်ရေးလုပ်ငန်းတွေမှာမပါဝင်ခဲ့တာကြောင့်အဆင့်3သတ်မှတ်ထားတဲ့မလေးရှားနိုင်ငံကိုပူပေါင်းဆောင်ရွက်မှုတွေရှိလာတဲ့အတွက်အဆင့်နှစ်စောင့်ကြည့်စီရင်မှာတဆင့်တိုးသတ်မှတ်လိုက်ပေမယ့်ကျန်တဲ့အရှိတောင်အာရှနိုင်ငံအများစုကတော့မြန်မာနိုင်ငံလိုပဲအဆင့်တက်လာတာမရှိပါဘူးမြန်မာပါဝင်အရှိတောင်အာရှနိုင်ငံတွေမှာစိုက်ဘာယာစွစ်လုပ်ငန်းတွေမှာအတ္တမလောအားခိုင်းစေခံရမှုတွေပိုများလာနေတယ်လို့လည်းပြောပါရယ်ကိုဗစ်ကပ်ရောဂါကြောင့်ဆုတ်ယုတ်လာတဲ့စီးပွားရေးနဲ့အလောက်ကိုင်းအခွင့်အလမ်းရှားပါလာတဲ့အခြေအနေတွေကိုအခွင့်ကောင်းယူပြီးလူကုန်ကူးခိုင်းတွေဟာစီးရဲတဲ့နိုင်ငံတချို့ကလူငယ်တွေကိုစိုက်ဘာယာစွေးမှုမှာအတ္တမခိုင်းစေနေကြတယ်လို့အမေရိကန်နိုင်ငံလူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာတန်မတ်ကြီးစင်တီဒိုင်ယာကပြောပါရယ်အွန်လိုင်းယာစွေးခိုင်းမှာလုတ်ကင်နေကြရတယ်မြန်မာအပါအဝင်တရုတ်ဖိလစ်ပိုင်ဗီယက်နမ်အင်ဒိုနီးရှားစတဲ့နိုင်ငံတွေကလူ2900ကျော်ကိုဖိလစ်ပိုင်ရဲတပ်ဖွဲ့ကဇွန်လ29ရက်နေ့ကကယ်တင်လိုက်ပါရယ်လူမှုကွန်ရက်ကနေအလုတ်ကင်ကောင်းတွေရမယ်ဆိုတဲ့မလုံပေးဆွဲဆောင်မှုတွေကြောင့်မြန်မာကမ္ဘောဒီးယားလာအိုနိုင်ငံတွေလိုဒေတာတွင်းကအစင်းရဲဆုံးနိုင်ငံတွေမှာစိုက်ဘာယာစွစ်လုပ်ငန်းနဲ့ဆက်ဆက်တဲ့အတ္တမခိုင်းစေခံရသူတွေအများအပြားရှိနေတာပါဒီအွန်လိုင်းယာစွစ်ဂိုင်းတွေတဲ့ပိတ်မိရင်ပြန်ပေးဆွဲခံရသလိုဖြစ်ပြီးငွေသိမ်းနဲ့ချီပေးမှပြန်လည်လွတ်မြောက်တယ်ဆိုပြီးသတင်းတွေမှာဖော်ပြထားပါတယ်နိုင်ငံတွေအစိုးရတွေအနေနဲ့ဒီလိုရာဆွေးမှုတွေကိုထိထိရောက်ရောက်တိုက်ဖြတ်ရေးအလေးထားဆောင်ရွက်ကြဖို့လေတန်မတ်ကြီးကတိုက်တွန်းထားပါတယ်ပလဲမြုပ်နယ်ကလေကြောင်းတိုက်ခိုက်မှုတည်ဆုံးသူ10ဦးအထိရှိလာပြီးကြန့်ခိုင်ရေးပါတီထောက်ခံသူတွေလည်းပါဝင်တယ်လို့ဆိုပါတယ်စကိုင်းတိုင်းပလဲမြုပ်နယ်ကကြီးဝါနေရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်မှုကြောင့်ဇွန်လ28ရက်နေ့ညနေအထိတည်ဆုံးသူ10ဦးအထိရှိပြီလို့ဒေတာရင်းသတင်းရှင်းပြတွေကမီဇီမာကိုပြောပါရယ်ပလဲမြုပ်နယ်ညောင်ကုန်းကြီးဝါနဲ့ချင်းပစ်ကြီးဝါကိုဇွန်လ29ရက်နေ့ညနေ 3:00 ခွဲခန့်မှာစစ်ကောင်စီတပ်ကဂျက်ဖိုက်တာသင်းနဲ့ပုံကျဲချတိုက်ခိုက်သွားတာဖြစ်ပါရယ်တိုက်ခိုက်ခံရမှုအပြီးမှာတန်ကာရောတပအပါဝင်10ဦးတည်ဆုံးပြီးနာယီအနည်းငယ်အကြာမှာဒဏ်ရာပြင်းထန်သူ2ဦးထပ်မံတည်ဆုံးသွားတယ်လို့ပလဲမြုပ်နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကောင်းဆောင်ဦးစော်ထက်ကမြစီမာကိုပြောပါရယ်တည်ဆုံးသူ10ဦးရှိပြီး2ဦးကတော့အခြေအနေဆိုးနေလို့ကုသနေဆဲပါတည်ဆုံးသူတွေကိုမနေ့ကညတွင်ချင်းပဲတကြိုခဲရပါတယ်လို့ဦးစော်ထက်ကပြောပါရယ်
ဒဏ်ရာပြင်းထန်တဲ့အမျိုးသမီးမှာအချင်းပြစ်ကြေးရွာမှာနေထိုင်သူဖြစ်ပါတယ်။တည်ဆုံးသူတွေမှာအသက်80အရွယ်အမျိုးသား2ဦးအပါအဝင်တက်လက်ပိုက်အရွယ်အမျိုးသမီး3ဦးနဲ့အမျိုးသား9ဦးတို့တည်ဆုံးခဲ့တာလို့သတင်းရရှိပါတယ်။အဲ့ဒီလေကြောင်းတိုက်ခိုက်ခံရမှုမှာဒဏ်ရာရရှိသူ10ဦးထက်မနည်းဆေးဝါးကိုသမှုခံယူနေရတယ်လို့ဗလဲတိုက်ရှင်းသည့်သတင်းမှန်ပြန်ကြားရေးတာဝန်ခံကိုဆွဲကပြောပါတယ်။စစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်မှုကြောင့်ညောင်ကုန်းကြေးရွာကဖုံးကြီးကြောင်းအဆောက်အဦးတစ်ခုပြုတ်ကျပျက်စီးခဲ့ပြီးနေအိမ်14လုံးလည်းမီးလောင်ခဲ့တယ်လို့သိရပါတယ်။ပျက်စီးခဲ့တဲ့နေအိမ်တွေထဲမှာကျန်းခိုင်ရေးပါတီကိုထောက်ခံအားပေးတဲ့နေအိမ်နှလုံးလည်းပါဝင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရွှေခေါဝဲအောင်နိုင်ရေးမှာပြည်ခိုင်ဖြူဘက်ကနေတက်ကြွပါဝင်လှုပ်ရှားပေးတဲ့နေအိမ်နှအိမ်လည်းပြစ်ခတ်ခံရတဲ့အထဲပါသွားတယ်။တအိမ်မှာမိသားစုလိုက်တည်ဆုံးတယ်လေးယောက်တောင်လို့ဒေသခံတို့ကပြောပါတယ်စစ်ကောင်စီတပ်ကလေကြောင်းကနေပြစ်ခတ်လို့တည်ဆုံသူတွေမှာကြန့်ခါရေးပါတီထောက်ခံသူတွေပါဝင်သွားတယ်ဆိုတာကိုမီဇီမာကဆက်သွယ်မေးမြန်းခဲ့တဲ့ညောင်ကုန်းကြီးဝါမှဒေသခံ၅ဦးကပြောပါတယ်မီဇီမာအနေနဲ့တေချာအတည်ပြုချက်မရသေးပါဘူးဇွန်လ28ရက်နေ့ကလည်းပလဲနဲ့ရင်းမပင်မြို့နယ်တွေမှာစစ်ကောင်စီတပ်ရဲ့ Jet Fighter 3စင်းထက်မနဲ့ပြန်ဝဲခဲ့တယ်လို့သိရပါတယ်ခင်ဗျာမွန်ပြည်နယ်ဘီလင်းမြို့နယ်ရွှေရောင်ပြကြီးပါအုပ်စုကရန်ကုန်မော်လမြိုင်ကာလာမကြီးပေါ်ရှိတရားသစင်းဟာမိုက်ခွဲဖြက်ဆီးခံလိုက်ရတယ်လို့ဒေသခံတွေနဲ့ဒေါ်လန်ရှိအင်အားစုတွေထံမှသိရပါတယ်။ဘီလင်းမြို့နယ်ကရန်ကုန်မော်လမြိုင်ကာလာမကြီးပေါ်ရှိဂျုံအိတ်တရားခေါ်ဘူပလေးတရားဟာဇူလ29ရက်နေ့မနက်၄နာရီခွဲဝန်းကျင်အချိန်မှာမိုက်ခွဲဖြက်ဆီးခံရတာဖြစ်ပြီးတရားရဲ့၃ပုံ၂ပုံခန့်ပြိုကျပျက်စီးသွားတယ်လို့သိရပါတယ်။မိုင်းပေါက်ခွဲခံရမှုကြောင့်အဲ့ဒီသရားပေါ်မှာဖြတ်တန်းသွားလာနေတဲ့အိမ်စီကား၃စီထိခိုက်ပျက်စီးခဲ့ရပြီးကားပေါ်စီးနင်းလိုက်ပါလာတဲ့ဒေသခံတို့လည်းတည်ဆုံပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ရဲ့ထောက်ပို့လမ်းကြောင်းကိုတားဆီးနိုင်ဖို့အဲ့ဒီသရားကိုတပ်မဟာတစ်ကဲနဲ့လည်း PDF ပူပေါင်းတပ်ဖွဲ့ကမိုက်ခွဲဖြတ်စီးခဲ့တာဖြစ်တယ်လို့ဒေသရင်းဒေါ်လန်ရှိတပ်ဖွဲ့ဝင်တို့ထံကသိရပါရယ်မိုက်ခွဲဖြက်စီးခံရတဲ့ဂျုံအိတ်တရာဟာအရှိတောင်တိုက်စစ်ဌာနချုပ်မော်လမြိုင်ကန်ယူတန်းဒေတာတိုက်စစ်ဌာနချုပ်ပိတ်တုတ်ကိုရှိတ်ခါနဲ့စစ်အင်အားဖြည့်တင်းရာမှာမဖြစ်မနေအသုံးပြုရတဲ့ရန်ကုန်မော်လမြိုင်ရန်ကုန်ဖန်လမ်းမပေါ်မှာတည်ရှိကြောင်းသိရပါတယ်ခင်ဗျာအေယာဝတီတိုင်းဟင်္ဒရာမြို့မှာရဲတပ်ဖွဲ့ဝင်အချင်းချင်းစကားများရန်ဖြစ်ရာမှာပြစ်ခတ်မှုဖြစ်ပွားပြီးရဲတအုပ်တည်ဆုံးခဲ့တယ်လို့ရဲတပ်ဖွဲ့နဲ့နေဆက်သူတွေထံမှသိရပါတယ်ဇူလ29ရက်နေ့ည9နာရီခန့်ကဟင်္ဒရာမြို့လေဒီကွင်းရှစ်ကွက်ညောင်ကုန်းအရက်ရှိအမတ်နစ်နယ်မြေရဲစခန်းအတွင်ရဲတပ်သားနေလင်းနဲ့ရဲတပ်သားမျိုးမင်းအောင်တို့နှုတ်ဟာအရက်မိုးပြီးစကားများရန်ဖြစ်ခဲ့တာဖြစ်တယ်လို့ရဲအတိုင်းဝိုင်းနဲ့နေဆက်သူကပြောပါရယ်စကားများရန်ဖြစ်ခဲ့ရာမှာရဲတပ်သားမျိုးမင်းအောင်ကရဲတပ်သားနေလင်းကိုတနတ်နဲ့ပြစ်ခတ်ခဲ့ရာနေရာမှာပင်ပွဲချင်းပေးတည်ဆုံးခဲ့တာလို့သူကဆိုပါရယ်တီဆုံးသူမှာဟင်္ဒရာမြို့ကနောင်စုရက်ကွက်ဇီယာတင်ကြီးလမ်းမှာနေထိုင်သူဖြစ်တယ်လို့သိရပါတယ်။တီဆုံးမှုနဲ့ပတ်သက်ပြီးရဲတပ်သားနေလင်းဟာတနတ်တန်ရှင်းရေးလှုပ်ရမှမတော်တဆကြီးထွက်ကတီဆုံးခဲ့တာဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံရဲတွေကဟင်္ဒရာမြို့ပေါ်မှာသတင်းလွှင့်နေတယ်လို့သိရပါတယ်။လက်ရှိမှာတနတ်နဲ့ပြစ်ခတ်ခဲ့တဲ့ရဲတပ်သားမျိုးမင်းအောင်ကိုဟင်္ဒရာမြို့အမတ်နစ်နယ်မြေရဲစခန်းအချုပ်မှာဖမ်းဆီးထားတယ်လို့ရဲအတိုင်းဝိုင်းနဲ့နေဆက်သူရဲ့ပြောပြချက်တရသိရပါတယ်ခင်ဗျာစကိုင်းတိုင်းမုံရွာမြို့ကနေမန္တလေးဘက်ကိုထွက်ခွာလာတဲ့စစ်ကောင်စီတပ်ရဲ့ရည်ရင်၃စီကိုဇူလ28ရက်နေ့နေ့လယ်12နာရီ40မိနစ်အချိန်ခန့်မှာချင်းတွဲမြစ်ကြောင်းတနေရာမှာကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ Hero Fighter စလင်ကြီးတပ်ဖွဲ့မှဘူသူရင်ကမင်းစမကိုပြောပါရယ်စစ်ကောင်စီတပ်ရဲ့ရည်ရင်၃စီဟာမုံရွာမြို့မင်းတောင်စိတ်ကမ်းမှတစဉ်ချင်းတွဲမြစ်ကြောင်းအတိုင်းဆုံဆင်းလာတာဖြစ်ပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်မှုနိုင်ရွက်ခံဖြစ်ပွားခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုကြောင့်မော်တော်ယာဉ်ပေါ်ကစစ်ကောင်စီတပ်သားတွေထိခိုက်မှုရှိနိုင်ပြီးမဲ့လဲထိခိုက်မှုဒေဆုံးမှုအတရကြကိုစုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။ကရင်နေပြည်နယ်ဘော်လခဲမြို့ရွာတစ်ကြီးရွာမှာကရင်နေပူးပေါင်းတပ်နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်နေတယ်လို့ GNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။ဟုတ်လက်တော်ကတော့စစ်ရေးတင်မာကတော့ဒီမဲဆဲဖာဆောင်နဲ့ဆက်မလို့ပြောလို့ရတယ်ပြီးလို့ရှင်တော့ဒီဘောလခဲညွန်နယ်တက်ကရော်တဲ့ဖက်မှလဲတာစီးရင်တင်မှလဲပေါ့နော်စစ်ကောင်စီစစ်ကြောင်းထိုးနေတာတွေရှိပါတယ်ခင်ဗျာမဲဆဲအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြန်လေးကပါဝင်တက်ခဲ့တယ်ဆိုရင်လည်းဒီစစ်စင်ကြီးတွေဒီပြတ်တွေကဒေတာတွေရှိတဲ့အတွက်ကျွန်တော်တို့ဒါဟို
ထုတ်ပြန်ပြောဆိုတာတွေကျွန်တော်တို့ကြောလုံးမရသေးပါဘူးခင်ဗျာစစ်ကောင်စီကတော့ဒီမက်ဆေ့ဖာဆောင်းဖက်မှာထိနာတယ်နောက်ပိုင်းမှာပေါ့နော်သူတို့ကတော့ဒီပေါ်လခဲဖက်ကိုဒါစစ်ကြောင်းထိုးတယ်ပေါ့နော်စစ်ကြောင်းထိုးပြီးတော့အဲ့ဒီဖက်ကနေပြီးတော့မှလောလောဆယ်ပေါ်တော့အဲ့ဒီလေကြောင်းတိုက်ခတ်မှုတွေလည်းလုပ်တယ်ဆိုတော့စစ်ကြောင်းနဲ့ဖြန့်ပြီးတော့စစ်ကြောင်းထိုးတာတွေလုပ်တယ်ပေါ့နော်သူတို့ရဲ့ဒီအဲ့စီလှူရှာမှုကအဲ့ဒါတွေရှိတယ်နောက်ပြီးတော့ဒီဖာဆောင်းဖက်ကိုလည်းဒါတိုက်ရင်အားတွေပေါ့နော်လုံလုံခဲ့တဲ့အော်ရတဲ့ပလောက်ကဒါတိုင်ရတာဖြစ်တာမျိုးတွေလည်းလောက်တာပေါ့နော်ကောက်ယူရရှိထားတဲ့ဇယင်းတွေအရာ Candy App တို့လက်နက်ချအလင်းဝင်လာတဲ့စစ်သားဥယျ50နီးပါးရှိပြီးမဲဆဲမြုပ်နယ် BB 30မှအလင်းဝင်လာတဲ့စစ်သားဥယျကိုတော့အတီမပြုတ်နိုင်သေးဘူးလို့သူကဆိုပါတယ်အလင်းဝင်လာတဲ့စစ်သားကတော့ကျွန်တော်မေလာအထိဇယင်းလောက်ထားတာ10ယောက်ကြော်ပဲရှိတယ်ပေါ့နော်ဒီအခုနဲ့ဆက်မထပ်ပြီးတော့အလင်းဝင်လာတဲ့ဒီ20ကြော်18ဦးပေါ့18ဦးနဲ့ပေါင်းလိုက်လို့ရှင်ဒါ90အဝယ်ရှိတယ်လို့ပြောလို့ရတယ်ပေါ့ဟုတ်ဒါပေမဲ့ဒီမက်ဆက်ပေါ့နော်ဒီ BP 73မှာလည်းနဲ့ချလင်းဝင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါခေါ်ယူထိန်းသိမ်းတာတွေကအကောင်လုံးဒီ KE ကပဲလုပ်ရတဲ့အဲ့ဒီစစ်တုပ်ပန်းရဲ့အခြေအနေပေါ့နော်အခြေအနေစစ်တုပ်ပန်းဆိုတာတဲ့ဒီလည်းနဲ့ချဝင်လင်းဝင်လာတဲ့လူရဲ့အခြေအနေဘယ်လိုရှိတယ်ဆိုတာကတော့သူတို့ကတော့ပြောနိုင်မှာဖြစ်ပါတယ်ကရင်နေပြည်နယ်မှာစစ်ပေးဆောင်ဥယျာဉ်3ကျော်ရှိနေပြီးမူရင်းဖြစ်လို့လမ်းပန်းဆက်သွယ်ရေးနဲ့စားနပ်ရိက္ခာတွေလိုအပ်လျက်ရှိကြောင်းသိရပါတယ်။ကရင်နေပြည်မှာတော့ဒါစစ်ဆောင်ကနဲ့တဟင်းကနေ3ခွဲဝန်းကျင်လောက်အထိကိုရှိနေပါတယ်ဗောနော်စစ်ဆောင်လူဥယျာဉ်ကတော့လောဆယ်ဗောနော်ဒီစစ်ရေးတွေကတင်းမာနေတာဖြစ်တဲ့အတွက်ဒါဗောနော်စားနပ်ရိက္ခာရရှိဖို့ကိစ္စကလည်းတော်တော်လေးကိုအခက်အခဲဖြစ်နေပါတယ်။အထူးသဖြင့်ဒါစစ်ကောင်စီကဒါဟိုဂရင်းဒီပီဟိုတဲ့ပေါ့နော်ဟိုတော့မှဒီကုံကုံတွေရေးလမ်းကြောင်းတွေတက်တော့တော့အောင်လုပ်တဲ့ပုံစံမျိုးဖြစ်တော့ပေါ့နော်ဒီစီရဒီလိုက်ကောဖက်ကိုလည်းဒါဖြတ်တော့ထားတယ်အဲမိုးပြဲပေါ့နော်ဒီရှမ်းပြည်နယ်ဖက်ကောင်ဖက်ကိုလည်းဒါဟိုဟိုစီစစ်တွေဖြစ်နေတဲ့အတွက်ဒါပေါ့နော်ကုံတွေလမ်းကြောင်းပိတ်တော့တဲ့အနေအထားမျိုးဖြစ်တော့ပေါ့နော်အဲ့ဒါကြီးအကြောင်းလို့ဒါပြည်သူတွေကတော့ဒါဟိုစာနာရေးခါကတော့ကိုကိုဘာသာကိုဖြည့်ရှင်းရတဲ့အနေအထားမျိုးဖြစ်တယ်ဟိုမိုးတွင်းမှာလည်းဒါတွားရေးလာရေးဖြတ်ခဲတာတွေတော့ရှိတာပေါ့နော်ဟုတ်ကဲ့ပါအခုနောက်ဆုံးသတင်းသဘုတ်အနေနဲ့ယူကရိန်းရဲ့ခုခံစစ်မှာကိုရိုက်ကိုကြပါဝင်ခဲ့တဲ့ဂျပန်အမျိုးသားများအကြောင်းကိုကိုຫນွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဂျပန်နိုင်ငံရှိမာကျောင်းဆိုင်မန်နေဂျာယူယာမိုတိုမူယာဟာသူ့အပေါ်နှိမ်ချဆက်ဆံတဲ့လူအဖွဲ့အစည်းအတွက်သူ့ကိုယ်သူတက်တည်ပြဖို့နေလန်းကိုအမြဲရှာဖွေနေတဲ့အချိန်မှာပဲရုရှားကယူကရိန်းကျူးကျော်စစ်ကိုစတင်ခဲ့ပါတယ်အသက်45နှစ်အရွယ်အဆိုပါအမျိုးသားဟာဂျပန်နိုင်ငံရဲ့ဆယ်စုနှစ်များစွာကြာစစ်ဆန့်ကျင်ရေးဝါဒနဲ့အစိုးရရဲ့သတိပေးချက်တွေကိုဖီဆန်ပြီးယူကရိန်းရဲ့ခုခံစစ်မှာပါဝင်ဆင်နွှဲခဲ့တဲ့လက်နက်စုပ်စာဂျပန်လူမျိုးတွေတဲကတဦးဖြစ်လာခဲ့ပါတယ်။ဂျပန်စစ်တပ်ဟာဖွဲ့စည်းပုံအခြေခံဥပဒေအရကာကွယ်ရေးအတွက်ကန့်သတ်ခံထားရပြီးဒုတိယကမ္ဘာစစ်နောက်ပိုင်းကတည်းကတိုက်ပွဲမရှိခဲ့ပါဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့လွတ်လပ်ရေးနဲ့နိုင်ငံအတွက်ခုခံကာကွယ်နေပါတယ်ဆိုတော့သမ္မတဗိုလိုဒီမာဇီလန်စကီးကိုမြင်လိုက်ရတဲ့အချိန်ကစပြီးယူကရိန်းနဲ့အတူတိုက်ပွဲဝင်ဖို့စံနာတွေဖြစ်ပေါ်လာခဲ့တယ်လို့မိုတိုမူယာကဆိုပါတယ်ကျွန်တော်ကိုကျွန်တော်အခြားလူတွေထက်လူမျိုးရေးအသိစိတ်တဲ့ရှိတဲ့လူလို့အမြဲတမ်းခံစားခဲ့ရတယ်လို့သူက AFP ကိုပြောကြားခဲ့ပြီးယူကရိန်းအတွက်တိုက်ပွဲဝင်ဖို့အပြောတတ်တတ်မဟုတ်ဘဲအလုပ်နဲ့တက်တည်ပြနိုင်ခဲ့တယ်လို့သူကဆိုပါတယ်ယူကရိန်းတပ်ဖွဲ့တွေနဲ့အတူတိုက်ပွဲဝင်နေတဲ့လူမျိုး33မျိုးအနက်ကဂျပန်လူမျိုးစစ်သည်10ဦးရှိကြောင်းဂျော်ဂျီယာလူမျိုးတပ်မဟာမှူးမာမိုကာမာမိုလက်ရှ်ဗီလီက AFP တို့ပြောကြားခဲ့ပါတယ်မြစ်မာနျူးဆာဝါမြစ်မာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ